မြစီမဒရင်စီစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မေလ28ရက်နေ့မြစီမနျူးစ်အဝါမြစီမဒရင်စီစဉ်ကနေကြိုဆိုပါရစေ။ကျမတော်ရွှေနွယ်ပါ။အခုကြည့်ရှုကြမယ့်သတင်းတွေကတော့ဆိုင်ကလုန်းမုန်တိုင်းကအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်ကံယူရန်ကိုဝင်ရောက်ပြီးမြန်မာနိုင်ငံဘက်မှာတော့မိုးဆက်ကောင်းနေမယ်လို့မိုးဆလာသတိပေးတဲ့သတင်း။ဝိုင်းမော်မြို့မှာစစ်ကောင်စီတရဲတိုက်ခိုက်မှုကြောင့်ပြည်သူအများအပြားထိခိုက်ဒဏ်ရာရကမြစီနာစေယုံကိုပို့ဆောင်ထားတဲ့သတင်း။မြန်မာနိုင်ငံအဖြစ်ရှင်မှုဂျိုးပန်လှုပ်ဆောင်နေတဲ့လူထိုင်းဝင်ကြီးချုပ်ပြောတဲ့သတင်းနဲ့ရှာရှာပါပါထိတ်သီးဆွေးနွေးပွဲပြင်ဆိုးမှတရုတ်နဲ့ဂျပန်ဝင်ကြီးချုပ်တို့တွေ့ဆုံတဲ့သတင်းအပါအဝင်တခြားရည်ကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ပထမဆုံးသတင်းအနေနဲ့ Cyclone Mona Rimel ဟာအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကန်ချီစာကာကျွန်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမွန်ဂလားမြို့အနီးကနေဖြတ်ကျော်ဝင်ရောက်နေပြီးမကြမီမှအားလျော်သွားနိုင်ပေမဲ့အဲ့ဒီမုန်တိုင်းအရှိန်ကြောင့်မြန်မာနိုင်ငံကဒေသအများစုမူးကြီးနိုင်တယ်လို့မွန်လဝတ္တနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။မုန်တိုင်းကမေလ26ရက်နေ့ညမှာကန်ချီကိုဝင်ရောက်ပြီးတဖြည်းဖြည်းအားလျော်နေပေမဲ့လာမယ့်24နာရီအတွင်းမှာမြန်မာနိုင်ငံတိုင်းနဲ့ပြည်နယ်အများစုမှာမိုးကောင်းနိုင်ကြောင်းဒီကနေ့မေလ28ရက်နေ့မနက်9နာရီလောက်မှာသတိပေးချက်ထုတ်ပြန်ထားတာဖြစ်ပါတယ်။အထူးသဖြင့်ချင်းပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးကြီးပြီးလေပြင်းတိုက်ခိုက်နိုင်တယ်လို့ဆိုပါရယ်မြို့ဝကျွန်းမရခိုင်ကယူရန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာမိုးတက်လေပြင်းကျရောက်ပြီးလှိုင်းကြီးနိုင်ကြောင်းမိုးတက်လေပြင်းကျဆင်မှာလေတိုင်နှုန်းကတနအိကိုမိုင်40အထိတိုက်ခတ်နိုင်ကြောင်းသတိပေးထားပါရယ်ဒါအပြင်မိုးတက်ထန်စွာရွာသွန်းမှုကြောင့်ကုန်းမြင့်ဒေသတွေမှာနေထိုင်ကြသူတွေအနေနဲ့မြေပြိုမှုအနေနဲ့မြင့်ငယ်ချောင်းငယ်တွေအနီးမှာနေထိုင်ကြသူတွေကတော့ရေကြီးရေလျှောက်မှုတွေကိုကြိုတင်သတိပြုကြဖို့ပြည်ရင်းလေကြောင်းပြန်တက်ရင်မြန်မာကယူရန်တခြားကမ်းလွန်ပင်လယ်ပြင်တို့မှာကန်နီကန်ဝင်ငါးဖန်းရေရင်တွေတင်မော်တွေကြိုတင်သတိပြုကြဖို့မိုးဆလာကထုတ်ပြန်ထားပါတယ်။ Cyclone Mountain Rimel ကဘင်္ဂလားဒေ့ရှ်နိုင်ငံကုန်းနွယ်မိုင်းဒေသတွေကိုဆက်လက်ဖြတ်ကျော်ကာနောက်9နိုင်အတွင်းမှာအားကောင်းတဲ့မုန်တိုင်းငယ်အဖြစ်သို့လကောက်နောက်15နိုင်အတွင်းမှာတော့မုန်တိုင်းငယ်အဖြစ်သို့လကောက်တဖြည်းဖြည်းအားလျော်သွားနိုင်တယ်လို့မိုးဆလာရဲ့မနက်9နိုင်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်တော်လာရသည်ဥတုအချိန်နဲ့ရတော့မေလ28ရက်နေ့ညနေပိုင်းကစတင်ကရခိုင်ပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းကချင်ပြည်နယ်တို့မှာမိုးတဲထန်စွာရွာသွန်းနိုင်ကြောင်းရသည်ဥတုသတင်းတွေကိုဖော်ပြပေးနေတဲ့ MMWeb တာကထုတ်ပြန်ထားပါရယ်မွန်တိုင်းစတင်ဖြစ်ခဲ့တဲ့မေလ24ရက်နေ့ကနေဒီကနေ့အထိမြန်မာနိုင်ငံဒေသအများစုမှာမိုးကောင်းခဲ့ပြီးရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတော့ဆက်သွယ်ရေးလမ်းမတချို့ရေလွှမ်းမှုမှုဖြစ်ပေါ်ခဲ့ပါတယ်ရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာမနေ့ကမေလ26ရက်နေ့ညပိုင်းကစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ရွှေညောင်မင်းကျေးရွာဘက်ကနေဝိုင်းမော်ဘက်ကိုပြောင်းရွှေ့လာတဲ့အလုသမာ10ဦးလောက်ပြင်းထန်ဒဏ်ရာရရှိကမြစ်ကြီးနားစေယုံကိုပို့ဆောင်စေကူတာမှုခံယူနေရတယ်လို့ဝိုင်းမော်ဒေသခံတွေနဲ့ကုညီဆောင်ရွက်ပေးသူတွေထံကသိရပါဗါးအဲ့ဒီ10ဦးပြင်းတခြားသောပြင်းထန်ဒဏ်ရာမဟုတ်တဲ့ဒဏ်ရာရရှိသူတွေလည်းမြစ်ကြီးနားစေယုံကိုရောက်ရှိနေပြီးအရေးအတွက်တိကျကိုတော့မသိရသေးကြောင်းဆိုပါတယ်ဒီလောက်သားတွေကရွှေညောင်မင်းကျေးရွာမှာတိုက်ပွဲဖြစ်ပွားနေစဉ်ကကချင်လူမျိုးရေးတပ်မတော် KIA ကထိန်းသိမ်းထားခဲ့ပြီးလက်ရှိမှာတော့တိုက်ပွဲပြီးဆုံးသွားပြီးတဲ့နောက်ဘေးကင်းတဲ့အခြေအနေကိုရောက်ရှိနေပြီးဖြစ်တာကြောင့်မနေ့ကညနေပိုင်းမှာသွားလို့ရကိုသွားနိုင်ကြောင်းလွှတ်ပေးလိုက်တာဖြစ်တယ်လို့ကုညီဆောင်ရွက်ပေးသူကပြောပါရတယ်။အဲဒီနောက်မှာတော့မနေ့ကညပိုင်းရွှေညောင်မင်းကနေကာလီစီသုံးမင်းရင်တစီနဲ့လူတရာလောက်ဝိုင်းမော်ဘက်ကိုထွက်ခွာလာကြတာလို့သိရပါရတယ်။ဝိုင်းမော်မြို့ဝင်မှာတော့စကောင်စီတပ်ဘက်ကဒီရနန်းလူအုပ်ထံမှာ KIA တပ်သားတွေပါလာတယ်လို့ယူဆပြောဆိုကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာလို့ကုညီဆောင်ရွက်ပေးသူကပြောပါရတယ်။တကယ်တမ်းမှာတော့ဒီလူအုပ်အတွင်းမှာ KIA မပါဝင်ကြောင်းပြည်သူတွေသာဖြစ်ကြောင်းအလို့သမားတွေဘက်ကအော်ဟစ်ပြောဆိုခဲ့ပေမဲ့ဆက်လက်ပြစ်ခတ်ခဲ့တဲ့အတွက်လက်နက်ကြီးလက်နက်ငယ်စားတွေထိမှန်ခဲ့ကြတယ်လို့လည်းပြောပါရယ်။မနေ့ကညနေပိုင်း12နာရီအချိန်လောက်ကလည်းဒီအလို့သမားတွေကဒေသရင်းဩဇာကြီးမာတဲ့ဝါရှောင်းဆရာတော်ထံကိုဖုန်းဆက်အကြောင်းကြားကဒဏ်ရာရသူတွေလည်းရှိတာကြောင့်လာရောက်ကယ်တင်ပေးဖို့တောင်းဆိုခဲ့တယ်လို့ဒေသရင်းဩဇာကြီးမာတဲ့ဝါရှောင်းဆရာတော်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမျှဝေထားပါရယ်။ဒီကနေ့မနက်ပိုင်းတွားရောက်ခဲ့တဲ့အချိန်မှာတော့ထိခိုက်ဒဏ်ရာမရသူအယောက်20လောက်ကစစ်ဆောင်စခန်းကိုတွားလို့ရာကြောင်းပို့ဆောင်ပေးလိုက်တယ်လို့လည်းပြောပါရယ်။ဝိုင်းမော်မြို့ရွှေညောင်မင်းကြီးရွာမှာရှိတဲ့စစ်ကောင်စီရဲ့ခြေလင်းတရင်ခလာရ319မေလ21ရက်နေ့မှာကချင်လူမျိုးရေးတပ်မတော် KIA ကတိမ့်ပိုင်နိုင်ခဲ့တာဖြစ်ပါရယ်။အဲ့ဒီတရင်ကရွှေညောင်မင်းကြီးရွာအနီးမှာရှိတဲ့အောင်မြင့်တရွာနဲ့အောင်မြင့်နှစ်ရွာတို့ကိုလည်းလုံခြုံရေးယူထားတဲ့တပ်စခန်းဖြစ်ကဗျူဟာအယရေးပါတဲ့တပ်စခန်းဖြစ်တယ်လို့ KIA သတင်းမြစ်တို့ကပြောပါရယ်။အဲ့ဒီနောက်မှာတော့ဝိုင်းမော်လိုင်စာမိုးမောက်လွယ်ချက်လမ်းတစ်လျှောက်ကိုလည်း KIA ကထိန်းချုပ်ထားနိုင်အနေထားကိုရောက်ရှိလာတယ်လို့ KIA သတင်းမြစ်တို့ကပြောပါရယ်စစ်မီးကဝိုင်းမော်မြို့ပေါ်ကိုပါကူးဆက်လာနိုင်မဲ့အခြေအနေတွေဖြစ်တာကြောင့်မြို့ကန်80ရာခိုင်နှုန်းလောက်ကတော့စစ်ပီးရှောင်သွားကြပြီဖြစ်တယ်လို့ဝိုင်းမော်ဒေသခံတို့ထံကသိရပါရယ်ရွှေညောင်မင်းကျေးရွာဗမာတိုက်ပွဲဖြစ်ပွားနေတဲ့မေလ16ရက်နေ့ကစတင်ကမြစ်ကြီးနားမြို့မှာရှိတဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဘက်ကလည်းဝိုင်းမော်မြို့ဘက်ကိုဥတီကလက်နက်ကြီးတွေပစ်ခတ်လေရှိပြီးတော့မေလ25ရက်နေ့ကလည်းစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကနောက်တလောကျေးရွာဘက်ကိုကျရောက်ပောက်ကွဲကကလေးနှုတ်ပါဝင်ဒေသခံလေးဦးထိခိုက်ဒဏ်ရာရပြီးမြစ်ကြီးနားစေယုံကိုပို့ဆောင်ခဲ့ရပါသေးတယ်ရှင်
မြန်မာနိုင်ငံရဲ့အကြက်တဲပရိပခအဆုံးသက်ရေးအတွက်ထိုင်းနိုင်ငံကမယမနာဂျိုးပန်လှုပ်ဆောင်နေတယ်လို့ထိုင်းဝန်ကြီးချုပ်ဆရတာတာဗီဆန်ကပြောကြားလိုက်ပါတယ်ဒီသတင်းကြောင့်အပြည့်စုံကိုတော့မြစီမဝန်တော်သားကိုရဲရင်ကတင်ဆက်ပေးထားပါတယ်ရှင်မြန်မာနိုင်ငံရဲ့အကြက်တဲပရိပခတွေအဆုံးသက်ရေးအတွက်ထိုင်းနိုင်ငံကမယမနာဂျိုးပန်လှုပ်ဆောင်နေတယ်လို့ထိုင်းဝန်ကြီးချုပ်ဆရတာတာဗီဆန်ကပြောကြားလိုက်ပါတယ်ဂျပန်နိုင်ငံတိုကျိုမြို့တော်မှာမေလ24ရက်နေ့ကပြုလုပ်ခဲ့တဲ့အာရှအနာဂတ်ခေါင်းစဉ်နဲ့နီကေးဖိုရန်ဆွေးနွေးပွဲမှာထိုင်းဝန်ကြီးချုပ်ကအခုလိုပြောကြားသွားတာဖြစ်ပါတယ်။ထိုင်းနိုင်ငံဟာတိုင်းရင်းသားလက်နက်ကင်တွေနဲ့စစ်ကောင်စီတို့ကြားတိုက်ပွဲတွေဖြစ်ပွားနေတဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးအကြက်တဲကိုအဆုံးသတ်ရန်အတွက်မဆုံးမနစ်လှုပ်ဆောင်နေကြောင်းထိုင်းအစိုးရအနေနဲ့လက်ရှိအာဆီယံဥက္ကဋ္ဌလာအိုနဲ့တခြားအဖွဲ့ဝင်နိုင်ငံတွေနဲ့အတူမြန်မာပြည်နာဖြည့်ရှင်ရေးကိုကြိုးပမ်းနေကြောင်းငြိမ်းချမ်းရေးဆွေးနွေးပွဲတွေဖြစ်လာအောင်တည်ငြိမ်အောင်နဲ့မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်အောင်လိုအပ်တာပံ့ပိုးနိုင်မှုအတွက်ထိုင်းနိုင်ငံအနေနဲ့လှုပ်ဆောင်နေကြောင်းထိုင်းဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့နှစ်နိုင်ငံနယ်စပ်ကမြန်မာပြည်သူတွေကိုလူသားချင်းစာနာထောက်ထားရေးအကူအညီပေးဖို့အတွက်ထိုင်းနိုင်ငံကအရှိန်မြှင့်ဆောင်ရွက်နေတယ်လို့လည်းသူကပြောပါတယ်။လက်ရှိမှာတော့ထိုင်းမြန်မာနယ်စပ်ဒေသတွေမှာတိုက်ပွဲတွေပြင်းထန်နေပြီးမြန်မာစစ်တပ်ရဲ့အဓိကခြေကုပ်စခန်းတွေကိုတော်လန်ဤတပ်ဖွဲ့တွေကတိမ့်ပိုက်ထားနိုင်တာဖြစ်ပါတယ်။တိုက်ပွဲဖြစ်နေတဲ့ဒေသတွေကဒုက္ခသည်အများအပြားဟာလည်းထိုင်းနိုင်ငံတဲကိုထွက်ပြေးခေါ်လုံနေကြရတာဖြစ်ပါတယ်။အိန္ဒိချင်းမြန်မာနိုင်ငံမှာပဋိပက္ခတွေအဆုံးသက်ရေးကိုထိုင်းနိုင်ငံအနေနဲ့အာဆီယံနဲ့လက်တွဲပြီးစူးစမ်းနေသလိုထိုင်းမြန်မာနယ်စပ်မှာခေါ်လုံနေတဲ့မြန်မာနိုင်ငံသားတွေအတွက်လူသားချင်းစာနာမှုအကူအညီပို့ပြီးပေးနိုင်အောင်လှုပ်ဆောင်နေတယ်လို့လည်းထိုင်းဝန်ကြီးချုပ်ကဆိုပါတယ်။ဒါအပြင်ပူပူနွေးနွေးခန့်အပ်ခံထားရတဲ့ထိုင်းနိုင်ငံသားရေးဝန်ကြီးမာရစ်ဆန်ဂီယွန်ပွန်ဆာဟာလာအိုနိုင်ငံကိုတရက်ကြာတရားဝင်အလဲပတ်ခရီးသွားရောက်ဖို့ရှိနေပြီးသူ့ရဲ့ခရီးစဉ်အတွင်းနှစ်နိုင်ငံအရေးကိစ္စတွေအပြင်ဆွေးနွေးမဲ့ထိပ်တန်းအကြောင်းအရာတွေထဲမှာအာဆီယံလက်ရှိဥက္ကဋ္ဌလာအိုလက်ထက်မှာအာဆီယံရေးရာတွေနဲ့မြန်မာနိုင်ငံမှာရှိတဲ့စစ်ဘေးဒဏ်သင့်ကျေးရွာတွေထံလူသားချင်းစာနာမှုအကူအညီတွေကိုနေဆက်ဖြတ်ကျော်ပေးပို့နိုင်ရေးအတွက်ဆက်လက်ကြိုးပမ်းနေမှုတွေလည်းပါဝင်မှာဖြစ်တယ်လို့သိရပါတယ်မြန်မာဒီမိုကရေစီအရေးလှုပ်ရှားနေသူတွေနဲ့တော်လှန်ရေးအဖွဲ့အစည်းတွေကတော့လူသားချင်းစာနာမှုအကူအညီပေးရေးအပါအဝင်ထိုင်းနိုင်ငံရဲ့မြန်မာနိုင်ငံအရေးချဉ်းကပ်မှုတွေဟာစစ်ကောင်စီအုပ်ချုပ်မှုကိုတရားဝင်အတိအမှတ်ပြုတာမျိုးဖြစ်စေနိုင်ကြောင်းသတိပေးထောက်ပြထားကြပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံမှာကြောင်းမတ်ဖွဲကောင်းလောက်အောင်ပုံမှုဆိုးဝါလာနေတဲ့လက်နက်ကန်ပရိပခါတွေမှာအယက်သားပြည်သူထိခိုက်နေတာမျိုးပုံများလာတဲ့အတွက်တာဝန်ရှိတဲ့အဖွဲ့အစည်းတွေအနေနဲ့အကာအကွယ်ပေးဖို့အမေရိကန်နဲ့ဥရောပသမဂ္ဂအပါအဝင်မဟာမိတ်နိုင်ငံတွေကပူးတွဲကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ကိုရဲရဲကပဲဆက်လက်တင်ဆက်ပေးမှာပါရှင်။မြန်မာနိုင်ငံကကြောင်းမတ်ဖွဲကောင်းလောက်အောင်ဆိုးရွားလာနေတဲ့လက်နက်ကန်ပရိပခါတွေမှာအယက်သားပြည်သူထိခိုက်နေတာမျိုးပုံများလာတဲ့အတွက်တာဝန်ရှိတဲ့အဖွဲ့အစည်းတွေအနေနဲ့အကာအကွယ်ပေးဖို့အတွက်အမေရိကန်နဲ့ဥရောပသမဂ္ဂအပါအဝင်မဟာမိတ်နိုင်ငံတွေကပူးတွဲကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံမှာပဋိပက္ခတွေနဲ့လူသားချင်းစာနာမှုဆိုင်ရာအကြက်တဲတွေဖြစ်အောင်တွန်းအားပေးနေတာတွေပိုဆိုးလာပြီးအယက်သားပြည်သူတွေထိခိုက်နေတာတဲ့အပေါ်စိုးရိမ်မိတယ်လို့လည်းမေလ24ရက်နေ့ကထုတ်ပြန်တဲ့အဆိုပါထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီကြေညာချက်ကိုဩစတြေးလျ၊ကနေဒါ၊ဥရောပသမဂ္ဂ၊ကိုရီးယား၊မော်တာ၊နယူးဇီလန်နော်ဝေးဆွစ်ဇာလန်ဗြိတိန်နဲ့အမေရိကန်တို့ကပူးပေါင်းထုတ်ပြန်လိုက်တာဖြစ်ပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေဟာရခိုင်ရိုဟင်ဂျာနဲ့တခြားလူမျိုးစုတွေအပါအဝင်အယက်သားပြည်သူအလုံးအတွက်ဘေးအန္တရာယ်ပုံများစေပြီးတာဝန်ရှိတဲ့အဖွဲ့အစည်းအလုံးကအယက်သားပြည်သူတွေကိုအကာအကွယ်ပေးဖို့ထုတ်ပြန်ချက်ကတောင်းဆိုထားပါတယ်မြန်မာနိုင်ငံမှာကျူးလွန်တဲ့ရက်ဆက်ကြမ်းကြုတ်မှုအလုံးအတွက်တာဝန်ခံမှုရှိရမယ်လို့လည်းကြေညာချက်ကဖော်ပြထားပါတယ်တဲ့င်းမှာတင်းလွဲနဲ့အမုန်းစကားဖြန့်ဖြူးမှုတွေဟာလူမျိုးရေးအကွဲအပြဲနဲ့ရက်ရွာအတိုင်းဝန်းအတွင်ပဋိပက္ခကိုအားကောင်းစေတယ်လို့ဆိုသလိုရိုင်ဂျာတွေအပါအဝင်အရမလူသူစုဆောင်းမှုဟာရက်ရွာအတိုင်းဝန်းတွေကြားတဲ့ပိုကွဲပြားသွားစေပြီးတင်းမာမှုနဲ့မယုံကြည်မှုကိုအမျက်ထောက်ရရောက်တယ်လို့လည်းထုတ်ပြန်ချက်မှာသတိပေးထားပါတယ်မတရားဖမ်းဆီးထိန်းသိမ်းခံထားရသူအလုံးကိုလွတ်ပေးဖို့နဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုစစ်ကောင်စီအနေနဲ့အပြည့်အဝအကောင့်ထည့်ဖော်ဖို့ကိုလည်းထည့်သွင်းတိုက်တွန်းထားပါတယ်။ဒါအပြင်အလုံးပါဝင်နိုင်တဲ့တွဲဆုံဆွေးနွေးမှုတွေအတွက်အခင်းအကျင်းဖန်တီးပေးဖို့ကိုပါဝင်ပတ်သက်တဲ့အဖွဲ့အစည်းအလုံးကိုလည်းတောင်းဆိုထားပါတယ်။မြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီလိုအပ်သူဦးရေဟာအရင်ကတသန်းလောက်ရှိခဲ့ရာမှအာနာသိမ့်မှုနောက်ပိုင်း 18.6 တန်းထိတိုးပွားလာတယ်လို့ထုတ်ပြန်ချက်ကဆိုထားပါဗျ။
မြန်မာနိုင်ငံမှာကျူးလွန်ခဲ့တဲ့ရက်စက်ကြမ်းကြုတ်မှုအားလုံးအတွက်တာဝန်ခံမှုရှိရမှာဖြစ်ပြီးမြန်မာစစ်တပ်စီလေရင်စီအပါအဝင်စစ်လက်နက်ဒါမှမဟုတ်အရက်ဘက်နဲ့စစ်ဘက်သုံးပစ္စည်းကိရိယာတွေစီစဉ်မှုကိုဟန်တားဖို့ကိုလည်းနိုင်ငံတိုင်းကိုတောင်းဆိုထားပါတယ်မြန်မာနိုင်ငံမှာအရက်သားအဆောက်အဦတွေစာတင်ကျောင်းတွေဘာသာရေးအဆောက်အဦတွေနဲ့စေယုံစေကန်တွေလေကျောင်းတိုက်ခိုက်ခံရတာအမျိုးသမီးနဲ့ကလေးငယ်တွေကိုလိမ်ပိုင်းဆိုင်ရာမတရားပြုကျင့်တာနဲ့အရက်သားတွေကိုလူသားတိုင်းဖြစ်အသုံးချတာစတဲ့အခွင့်အရေးချိုးဖောက်တဲ့ယုံကြည်ရတဲ့သတင်းတွေထွက်ပေါ်ခဲ့တယ်လို့ကြေညာချက်ကဖော်ပြထားပါတယ်လက်နက်ကင်ပဋိပက္ခတွေတိုးလာနေတဲ့ရခိုင်ပြည်နယ်ကဘူးတီတောင်မှာအိုးရင်ဆုံးခွာထွက်ပြေးရသူအလွန်အမင်းများပြားလာတဲ့ဆိုတဲ့တိတ်မကြခင်ကအစီရင်ခံစာတွေအရာစိုးရင်မကင်ဖြစ်ရကြောင်းလဲပြောထားပါတယ်ဒါအပြင်ရခိုင်ပြည်မှာရိုရင်ဂျာများအပါအဝင်အရက်သားပြည်သူတွေရဲ့အခြေအနေနဲ့ပတ်သက်ပြီးကုလသမဂ္ဂ IMM နဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီတို့ကလည်းစိုးရင်ကြောင်းကြေညာချက်တွေအသီးသီးထုတ်ပြန်ထားကြပါတယ်ရခိုင်ပြည်နယ်အတွင်းပုံမှုပြင်းထန်လာတဲ့ထိခိုက်မှုကိုအနီးကပ်စောင့်ကြည့်နေပြီးလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုများဆိယာဇဝဲမှုများကျူးလွန်ခြင်းရှိမရှိကိုစမ်းစစ်နေကြောင်းမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နေရာ IMM ရဲ့အကြီးအကဲနီကိုလတ်စ်ကွန်ဂျီယန်ကမေလ23ရက်နေ့မှာထုတ်ပြန်ထားပါတယ်အလားတူမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကလည်းရခိုင်ပြည်နယ်မှာရိုဟင်ဂျာများအနေနဲ့လူမျိုးတုံးတပ်ဖြတ်မှုအန္တရာယ်ကိုထပ်မံရင်ဆိုင်နေရကြောင်းကုလသမဂ္ဂလူ့ခွင့်ရေးကောင်စီအနေနဲ့မြန်မာနိုင်ငံမှာပုံမှန်ဆိုးရွားလာတဲ့လူ့ခွင့်ရေးအရေးပေါ်အခြေအနေကိုဖြေရှင်းရန်အရေးပေါ်အစည်းအဝေးတရက်ကိုကျင်းပပေးဖို့အတွက်မေလ19ရက်နေ့ကကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်ဆက်လက်ပြီးတော့မြစည်းမဝိုင်းတော်သားကိုနွေဦးမောင်ပေးပို့ထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါရှာရှာပါပါထိတ်သီးဆွေးနွေးပွဲအဖြစ်ဆိုးမှတရုတ်နဲ့ဂျပန်ဝန်ကြီးချုပ်တို့တွေ့ဆုံတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်တရုတ်နဲ့ဂျပန်ဝန်ကြီးချုပ်တို့ဟာ၅နှစ်အတွင်းပထမဆုံးသုံးနိုင်ငံထိပ်သီးဆွေးနွေးပွဲအတွက်ဆိုမျိုးကိုမေလ26ရက်တနင်္ဂနွေနေ့ကရောက်ရှိခဲ့ပြီးထိလွယ်ရှလွယ်ပထဝီနိုင်ငံရဲ့အပြင်စီးပွားရေးဆိုင်ရာပြဿနာတွေကိုဖြေရှင်းနိုင်ရေးနှီးလန်းရှာနိုင်ဖို့မျှော်လင့်ထားပါတယ်ဆွေးနွေးပွဲအတွင်းတည်တာထင်ရှားတဲ့ပူးတွဲကြေညာချက်နဲ့အောင်မြင်မှုတွေရရှိဖို့မျှော်လင့်ချက်နှဲပေမဲ့သုံးနိုင်ငံတန်ကင်းတပန်ကင်းကိုပြန်လည်အသက်သွင်းဖို့နဲ့ဒေသတွင်းတင်းမာမှုတွေကိုဖြေလျှော့နိုင်ရေးအဓိကမျှော်လင့်ထားကြောင်းကောင်းဆောင်တွေကပြောပါရယ်တောင်ကိုရီးယားသမ္မတယွန်ဆူယောင်းကသမ္မတအဖြစ်သူစတင်တာဝန်ယူခဲ့တဲ့2023ခုနှစ်မတ်လနောက်ပိုင်းနိုင်ငံကိုပထမဆုံးတရားဝင်အလဲပဲရောက်ရှိလာတဲ့တရုတ်ဝန်ကြီးချုပ်လီချန်းနဲ့တွေ့ဆုံခဲ့ပါရယ်တွေ့ဆုံမှုအတွင်ယွန်ဆူယောင်းကယူကရိန်းနဲ့ဂါဇာရှိစစ်ပွဲတွေအပြင်ကမ္ဘာလုံးဆိုင်ရာစီးပွားရေးမှာမသေးချာမရေရာမှုတွေတိုးလာနေတဲ့အဖြစ်ကိုကိုးကားပြီးတရုတ်နဲ့တောင်ကိုရီးယားတို့ဟာနိုင်ငံတကာရေးရာတွေမှာတိသာထင်ရှားတဲ့ဘုံစင်ကုံမှုတွေကိုတွေ့ကြုံနေရကြောင်းပြောကြားခဲ့ပါရယ်ဒါပေမဲ့ဆေးစွန်းနဲ့များစွာခိုင်မာတဲ့ဆက်ဆံရေးနဲ့နှစ်နိုင်ငံလက်တွဲပြီးဒီကနေ့ရှုပ်ထွေးတဲ့ကမ္ဘာလုံးဆိုင်ရာအကျပ်တဲတွေကြားမှာရှေ့ဆက်ခိုင်မာစွာလက်တွဲနိုင်ဖို့မျှော်လင့်ကြောင်းသူကဆက်ပြောပါတယ်။ကောင်းဆောင်သုံးဦးဟာတနင်္လာနေ့မှာသုံးပွဲဆိုင်တွေ့ဆုံမှာဖြစ်ပြီးဒါဟာကိုဗစ်ကပ်ရောဂါကြောင့်အပြင်တောင်ကိုရီးယားနဲ့ဂျပန်ကာလာတာရှိတင်းမာနေတဲ့ဆက်ဆံရေးကြောင့်2019ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်တွေ့ဆုံမှုဖြစ်လာပါတယ်။မြစီမာနယူးစာဝါမြစီမာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်